ပုံနေဝင်းလက်ထက်မှာအကြီးအကျယ်ဖြိုချခံခဲ့ရတဲ့အရာနှစ်ခုရှိပါတယ်။ဒါကတော့ရန်ကုန်မြို့အလုံးလမ်းမှာရှိတဲ့အခန်းပေါင်း200ကျော်ရှိတဲ့ဘရင်ကန်အင်တော်နဲ့ရန်ကုန်တက္ကသိုလ်ဝင်းတွင်းမှာရှိတဲ့ကျောင်းသားသမဂ္ဂအဆောက်အုံကြီးပဲဖြစ်ပါလေ။ဒီအဆောက်အုံကြီးတွေကိုဘာအကြောင်းကြောင့်ဖြိုချလဲဆိုတာကိုဥနေဝင်းကဘယ်တော့မှဝန်မခံသွားပါဘူး။သူလောက်တာမဟုတ်ဘူးလို့ပဲညင်းခဲ့ပါတယ်။အခုကျွန်တော်တို့ Real Life Real Story ကတင်ဆက်ပေးချင်တာကဦးနေဝင်းသမရအိမ်တော်ကြီးကိုဖြိုချခဲ့စဉ်ကဆိုတဲ့အကြောင်းပါအင်္ဂလိပ်တို့အုပ်ချုပ်ခဲ့စဉ်ကဖောင်ဒေးရှင်းကောင်းကောင်းနဲ့တည်ဆောက်ခဲ့တဲ့အခန်းပေါင်း200ကျော်ပါဝင်တဲ့အဆောက်အုံကြီးရှိပါတယ်နှောင်းလူတို့ကတော့ဒါကိုမြင်ဘူးမှမဟုတ်ပါဘူးအင်္ဂလိပ်ခေတ်အဆက်ဆက်မှာတော့ဘရင်ကန်တွေနေထိုင်ခဲ့ပေမဲ့နောက်ပိုင်းလွတ်လပ်ရပြီးနောက်မှာသမရတွေနေခဲ့တဲ့အဆောက်အုံကြီးပါသမရအိမ်တော်လို့လည်းခေါ်ပါတယ်အင်္ဂလိပ်မြန်မာဒုတိယစစ်ပွဲပြီးအင်္ဂလိပ်တို့ကမြန်မာနိုင်ငံကိုစီရင်အုပ်ချုပ်မဲ့သူတို့ရဲ့ကော်မရှင်နာမင်းကြီးတွေဒုတိယဘရင်ကန်နဲ့ဘရင်ကန်တွေနေထိုင်ဖို့နဲ့ရုံးစိုက်ဖို့အတွက်ရန်ကုန်မြို့အလုံးလမ်းအခုသမရအိမ်တော်မှာခင်းလန့်ကြီးကျယ်တဲ့အဆောက်အုံကြီးကိုတည်ဆောက်ခဲ့ပါတယ်မြန်မာနိုင်ငံလွတ်လပ်ရေးဆောင်ရှုံးပြီးအင်္ဂလိပ်လက်အောက်ရောက်ခဲ့တဲ့အမှတ်တင်ကြတာအဖြစ်နှစ်ပေါင်း100ကျော်တည်ရှိခဲ့ပါတယ်1948မြန်မာနိုင်ငံလွတ်လပ်ရေးရရှိပြီးနောက်မြန်မာနိုင်ငံအားလွတ်လပ်ရေးနဲ့အချုပ်အခြာအာဏာပြန်လည်ပေးခဲ့တဲ့အခမ်းအနားကို1948ဇန်နဝါရီ4ရက်နေ့နဲ့6နာရီမိနစ်20အချိန်မှာအဲ့ဒီအိမ်တော်ကြီးရှိမှာပဲကျင်းပခဲ့ပါတယ်အဲ့ဒီခဏမှာအင်္ဂလိပ်တို့ရဲ့နောက်ဆုံးဘီရင်ကန်ဆာဟူဘရက်စ်နဲ့မြန်မာနိုင်ငံရဲ့ပထမဆုံးသမ္မတကြီးညောင်ရွှေစော်ဘွားကြီးဆက်ရွှေတိုက်တို့တက်ရောက်ပြီးအင်္ဂလိပ်တို့ရဲ့ Union Jack အလံကိုတိုက်အောက်ရှော့ချစေပြီးမြန်မာနိုင်ငံအလံကိုလွှင့်ထုတ်ခဲ့ပါတယ်အဲ့ဒီနောက်ဘရင်ကန်အိမ်တော်မှာပြည်တော်စုမြန်မာနိုင်ငံတော်သမရအဆက်ဆက်နေထိုင်ခဲ့ပါတယ်။ဘယ်အချိန်ကလေးကလဲဆိုတော့လွတ်လပ်ရပြီး1948ကလေးကနေအာဏာမသိမ်းမီ1958အထိပဲဖြစ်ပါတယ်။ဒါပေမဲ့ဦးနေဝင်းဟာအဲ့ဒီသမရအိမ်တော်မှာခဏသာနေပြီးဘာအကြောင်းကြောင့်လဲတော့မသိပါဘူး။ဆိုရှယ်လစ်လမ်းစဉ်ပါတီခေတ်မှာ1981မှာပဲအဲ့ဒီဘရင်ကန်အိမ်တော်အဆောက်အုံကြီးကိုဖြိုချခဲ့ပြီးနောက်ထပ်ရန်ကုန်တိုင်းအခုလက်ရှိရန်ကုန်တိုင်းလွှတ်တော်ပါလီမန်ကြီးကိုတည်ဆောက်ခဲ့ပါတယ်ဒီအိမ်တော်ကြီးဟာအဆောင်ဆောင်အခမ်းအနားတွေနဲ့ခမ်းနားကြီးကျယ်လာပြီး6ထပ်အဆောက်အုံကြီးဖြစ်ပါတယ်အရန်ကိုလှပပါတယ်ကျွန်တော်တို့အခုလက်ရှိမဟာဗန္ဓုလဘန်းကျန်နဲ့ဘေးကရက်မှာရှိတဲ့ဟိုက်ကုတ်ကြီးနဲ့မတင်းမင်းပါပဲဒီအိမ်တော်ကြီးကိုဘာကြောင့်သူဟာဖြိုချခဲ့ရတာလဲအင်္ဂလိပ်တွေစောက်ခဲ့တဲ့အဆောက်အုံတွေဟာမခိုင်မာလို့ဖြိုချခဲ့တယ်ဆိုတဲ့အကြောင်းပြချက်ကတော့ဒါဟာယုံကြည်ပွဲမကောင်းပါဘူးခုအချိန်ထိပေဟေဂလီတစ်ခုအနေနဲ့သာတည်ရှိပါတယ်ဟုတ်ကဲ့ဒါကတော့ဦးနေဝင်းသမအိမ်တော်ကိုဖြိုချခဲ့စဉ်ကဆိုတဲ့အကြောင်းတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ